လုံးမဲမင်္ဂလာပါဒီနေ့မှာလဲဆရာကြီးဟစ်စတိန်ဘာသာပြန်ဟေးတာထားတယ်ငွေစုနေဆိုတဲ့စာအုပ်လေးရဲ့အပိုင်း3ကိုဖတ်ပြပေးသွားပါမယ်စတိမာလာစတိမာ6လပိုင်းတို့ရောက်ရှိလာပါပြီစာဖတ်သူတို့ပို့ရှင်တော့ငွေနေသည့်ဖြစ်စီများသည့်ဖြစ်စီဘန်းတို့ပုံမှန်သွားစုနေရန်လိုအပ်သည်ယခုလတွင်အလုံးချိန်အပြည့်ရှိပြီးတိချာအစိုးရရုံးပတ်ရက်မရှိတတ်ချေစားတော့ကုန်ကြစရိတ်နေစရိတ်ခရီးစရိတ်များအပြည့်အဝကုန်ကြရမည်လာဖြစ်သည်အားလိုက်ချိန်တင်းနှံတက်ချင်းအားလိုက်ချိန်တွင်တင်းနှံတက်ချင်းကလောက်သားတို့ဦးဤကိုကြီးကိုသေးကိုမြင့်တင်ပေးသည့်နိလန့်တစ်ခုဖြစ်သည်စာဖတ်သူအလုံးတစ်ဖက်နှင့်မြေတိပညာရက်ကိုအပေါ်အဖြစ်လည်လာလို့တည်းမြေတိပညာရဲ့လည်လာခြင်းဖြင့်ကိုယ်အနာဂတ်တွင်ပြန်လည်အကျိုးရှိလာနိုင်မည်နည်းရာထူးလုပ်ငန်းအတွက်မြေတိအထောက်အထားများဖြစ်လာနိုင်မည်နည်းအဆန်ရှိသဖြင့်တည်တည်ချာချာချင်းချင်းစဉ်းစားစီလိုပါသည်အမှန်စင်စစ်တင်တန်းများကိုနေရသည်မှလာတွင်အဖွင့်များလေးရှိပြီးဇွန်လမှစတင်ဖွင့်လှစ်သောတင်တန်းများလည်းရှိသည်သို့သောအချိန်အကန့်အသတ်မရှိဘဲအချိန်မရေဖွင့်သောတင်းနှံများလည်းရှိသည့်အတွက်တယောက်တင်ကြရန်အဆင်ပြေသည်အလုပ်ချိန်မှလွတ်ကင်းရမည်အမှန်တကယ်အကျိုးရှိစေရမည်အင်္ဂလိပ်စာအားနည်းပါကကွန်ပျူတာတင်းနှံဘာသာစကားတင်းနှံသာသနာတင်းနှံပညာတင်းနှံအစရှိသဖြင့်တင်းနှံပေါင်းစုံရှိကြလျာမိမိအနာဂတ်အတွက်အကျိုးရှိသောဘာသာရပ်ကိုရွေးချယ်တင်သည်ဤတွင်တင်းနှံကြီးကစဉ်းစားစရာဖြစ်လာသည်တေချာချိန်စားကြည့်ပါတင်းချသည့်စရာဆရာမများကလည်းအမှန်တကယ်တကြွန်းသူများဖြစ်ရမည်ထိရောက်သောတင်းချမှုလည်းရှိရမည်ထိုကဲ့သို့သောတင်းနှံမျိုးရွေးချယ်တက်ရောက်ပါမှာအကျိုးရလက်ကောင်းမွန်နိုင်မည်တင်းနှံကြီးစေနှုံးလည်းတတရန်လိုအပ်ပါသည်တချို့တင်းနှံများကကောင်းမွန်တော့လဲတင်းနှံကြီးကချိန်မလျက်ရှိသည်စီးတတထျောက်တော်တင်နှံကအကောင်းဆုံးဖြစ်သည်အလတ်ချိန်အနာယူခြင်းအလတ်ချိန်အနာယူမှုအဖြစ်လူပုဂ္ဂိုလ်အပေါ်လည်း၍အမျိုးမျိုးအပန်းဖြေတတ်ကြသည်စာဖတ်သူအနေဖြင့်ပတ်စံအကုန်အကျနေသောအနာယူမှုမျိုးကိုသာရွေးချယ်တင်သည်ဥပမာတခြင်းနာထောင်ခြင်းအခွေကြည့်ခြင်းရုပ်ရှင်ကြည့်ခြင်းတို့ဖြစ်သည်အခွေကိုစိတ်တွေငှားကြသည်တချို့ကဝဲကြသည်အမှန်စင်စစ်ဈေးအတ္တတဆုံးနည်းလမ်းမှာအင်တာနက်မှရယူခြင်းဖြစ်သည်ကိုယ်တိုင်ရယူရန်ပေမလို့အင်တာနက်စိတ်များမှအရင်သင့်ရယူပေးထားသောရုပ်ရှင်များတခြင်းဗီဒီယိုများကိုအခမဲ့ယူနိုင်ပါသည်တခြင်းများလည်းထိုနည်းတူစွာပင်ဖြစ်သည်သို့တော်လည်းတတိထားရမည့်အချက်မှာမိမိအနေဖြင့်အခမဲ့ယူခွင့်ပေးထားပြီးသောရုပ်ရှင်တခြင်းတို့ကိုသာကြည့်ရှုနာစဉ်နားထောင်သင့်သည်လဲပတ်ခြင်းချစ်သူရင်းစားနှင့်လဲပတ်ခြင်းခင်ပွန်းဇနီးဖြင့်လဲပတ်ခြင်းအပေါင်းအသင်းနှင့်လဲပတ်ခြင်းအစရှိသည်တို့မှငွေကြေးအကုန်အကျများတတ်သည်ရုပ်ရှင်ကြည့်ခြင်းအပန်းဖြင့်ဥယျာဉ်နှင့်ကစားကွင်းများတို့လဲပတ်ခြင်းဖျားဖူးခြင်းတို့သည်လည်းအလဲအပတ်အုပ်စုထဲပါဝင်ပါသည်ထို့ကြောင့်မိမိရရှိသောငွေအပမာဏနှင့်ချိန်ဆ၍မြေမြအသုံးပြုမည်ကိုချိန်ကိတ်တရန်လိုအပ်သည်။သွားလျာတိုင်းသို့တိုက်စီနှင့်ပို့နေလျင်စာဖတ်သူသည်ဝင်ငွေကောင်းနေမှဖြစ်ပေလိမ့်မည်။သို့မဟုတ်လျင်တလစာကုန်သွားသည့်အပြင်အကျွေးပါတင်ရမည်အနည်းအထားဖြစ်သည်။အကျွေးလည်းမတင်ချစ်သူလည်းမညီညွတ်စာဖတ်သူလည်းအစဉ်ပြေစီသည့်ရွေးချယ်မှုကိုပဲရဲရဲကြီးဆုံးဖြတ်နိုင်ရမည်။ငွေစုဖို့စဉ်းစားထားရင်ငွေအလဟတကုန်ပြီအကြောင်းကိုတော့မဖြစ်မနေရှောင်ရှားရမည်မှအမှန်ပဲဖြစ်သည်အောက်တိုဘာလသည်တရင်ကျွတ်အခါသမယဖြစ်သည်ဘိုးဘားမိဘနှင့်အသက်ကုန်ကြီးရင်သူများကိုကြောရမည်အချိန်အခါသမယလည်းဖြစ်သည်ထို့ကြောင့်လူဖွယ်ပစ္စည်းများအတွက်ငွေကုန်ရအောင်မည်ဖြစ်သည်မိမိကြောရမည်စည်ရင်ကိုရေးပါနံပါတ်1တွင်အဖိုးအဖွားနံပါတ်2တွင်မိဘနှစ်ပါးနံပါတ်3ဆရာဆရာမအဆရှိသဖြင့်စာဖတ်သူစတင်ကြကရော့လိုသူများကိုစရင်ထဲထည့်ရနိုင်ပါသည်တရင်ကျွတ်ကာလဆိုသည်မှာမြန်မာတို့အတွက်ပွဲတော်ကာလတစ်ခုလည်းဖြစ်သည်ကရော့တိခဲဖွဲဝိရုများတွင်ငွေကိုအချိုးညီညီကုန်ကြစီပြီးအပြော့အပါအတွက်မတုံသေးမှာ
တချို့ကသတင်းကြွက်ကြော်လံပြီးမှစိတ်ထီယိုဖျားသွားဖို့တဲ့ကြသည်တချို့ကသတင်းကြွက်ကာလတွင်ပင်စိတ်ထီယိုဖျားသွားဖို့သွားရောက်ဖူးညော်တဲ့ကြသည်စာဖတ်သူလည်းဖျားဖူးမည်ဆိုပါကကုန်ကြစရိတ်တိတိချာချာတွက်ကြရန်လိုအပ်ပါသည်အချိန်ရပါကယထာနဲ့သွားခြင်းဖြင့်ကုန်ကြစိတ်ကိုများစွာလျှော့ချနိုင်သည်လမ်းလျှောက်ရလမ်းလျှောက်ရသည့်ခရီးဖြစ်ပါကငွေကုန်တက်တာစေသည့်အပြင်တောင်တက်ရသည့်ဓလေ့သဘောဝကိုအမှန်တကယ်ခံစားရစေသည်ဟိုတယ်တက်ခုတ်ခန်းတွင်အိတ်ချင်းထက်ဖျားသိမ်းစောင်းတန်းများတွင်တက်ခုတ်ခြင်းကလည်းငွေကုန်တက်တာစေပြန်သည်တဦးတည်းသွားခြင်းထက်အသီးမိတ်ဆွေအပေါင်းအသင်းတို့ဖြင့်သွားခြင်းကပို၍အကုန်အကျတက်တာစေသည်စားတော့ရင်လေစိန်ကြီးကိုရွေးချယ်စားတော့ရင်မလိုပဲတင့်တင့်မြတ်တော့အစားအသောက်ရလျင်ပင်အစဉ်ပြေသည်အပန်းဖြေခီးအဖြစ်ကျိတ်ထီယိုဖျားဖူးမြော့ချင်းဖူးမြော့ချင်းမျိုးမဟုတ်ပဲငွေဆောင်ချောင်းသားအင်းလေးတောင်ကြီးပကံအစားရှိသဖြင့်ခီးသွားကြသည်သို့သောမိမိရသည့်လာခဝင်ဝင်ကုံကြမြစ်စရိတ်ခွေယူရမြစ်ရက်ကိုတေချာတွက်ချက်ပြီးမှကုံကြအကောအကြအနေဆုံးနဲ့အတော်ချင်းဆုံးနေရာကိုရွေးချယ်တင်ပါသည်တခါတရံကမ္ပဏီတချို့ကဝတ်ထမ်းများအထက်အပျော်ခီးများအခမ်းမဲ့စီစဉ်ပေးတတ်သည်ထိုကဲ့သို့သောအချိန်တွင်စာဖတ်သူတို့ငွေကုန်စရာအကြမျိုးမရှိတော့ချေအပြန်လက်ဆောင်အတွက်သာကုန်ကြတော်မူဖြစ်သည်ခရီးသွားခြင်းကိုမှတ်တမ်းတင်ရန်အတွက်ဖုန်းတွင်ဖားသောကင်မရာဖြင့်အစဉ်ပြေးပါသည်အကယ်၍ပုံကောင်းကောင်းမှလိုချင်သည်ဟုဆိုလျင်ကင်မရာတစ်လုံးဝယ်ယူရန်လိုအပ်လာသည်မိတ်ဆွေတို့ဦးတွင်ကင်မရာရှိပါကလည်းထိုကုန်ကြစိတ်ကိုလျှော့ချပေးပြန်ပါသည်ကင်မရာအသက်တစ်လုံးကိုတင်ကနန်းရင်း၍ဝယ်ဖို့အတွက်လိုအပ်ခြင်းလိုအပ်ခြင်းမှာစာဖတ်သူကိုယ်တိုင်စဉ်းစားဆင်ခြင်လိုသည်ဟန်ဆက်ဝယ်ယူခြင်းဖုန်းသည်လူတိုင်းကြိုင်နိုင်သည့်ပစ္စည်းဖြစ်လာသည့်အတွက်ဟန်းဆက်လက်လက်လေးများရွေးချယ်တတ်ဖို့လိုပါသည်မော်ဒယ်မြင့်မှလိုချင်လာကြသည်စာဖတ်သူသည်အင်တာနက်ကိုဖုန်းနဲ့သုံးသူဆိုလျှင် Android ဖုန်းသို့မဟုတ် iPhone Windows ဖုန်းအစရှိသဖြင့်မော်ဒယ်မြင့်များလိုအပ်လာမည်ဖြစ်သည်တချို့ကစည်းကြည့်သည် quality ကောင်းသည်တချို့ကစည်းကြည့်တော့လဲ quality မကောင်းတချို့ကစည်းသက်သာပြီး quality ကောင်းသသဖြင့်အစားအစာကွဲပြားသည်နာမည်ကြီး brand ရဲ့လို့မဟုတ်ပါ quality ကောင်းပြီးစည်းသက်သာသော model ဖြင့် model မြင့်ဖုန်းကသာအကောင်းဆုံးဖြစ်သည် MP3 MP4 iPod ဝယ်ရန်လိုတော့ပါယနေ့ခေတ်ထုတ်လုပ်သောဖုန်းအတော်များများတွင်တခြင်းနာထောင်နိုင်သည်အကယ်၍ထို့သို့မဟုတ်ပဲတခြင်းအတွက်တည်တံ့ဝယ်မည်ဆိုလျှင်ပုံမောကုန်ကြစရာဖြစ်လာနိုင်မည်တခြင်းသိရန်စိန်တို့စိန်သွားဖို့မလိုအပ်တော့ပါအင်တာနက်ဆိုင်မိမိတငယ်ချင်း၏ကွန်ပျူတာများမှဖြင့်လည်းတခြင်းများကိုအလွယ်တကူရှာဖွေသိမ်းယူနိုင်ပါသည်ဤကဲ့သို့ဤဖြင့်သတင်းကြွကာလအတွက်ကုန်ကြစိတ်ကိုများစွာလျှော့ချနိုင်ပါသည်နိုဝင်ဘာလပုံကတိုင်ပွဲကျင်းပသည့်ကာလဖြစ်သောကြောင့်မြန်မာတို့အတွက်အလူအတန်းရရောသောကာလဖြစ်ပြန်ပါသည်ဤတွင်တောင်ကြီးမြို့ကတဆောင်းတိုင်းပွဲသို့သွားရောက်လည်ပတ်မှုများလည်းရှိသည်တရင်ကျက်ကာလအတွင်ကမင်းဲချစ်ကုန်၍လဲပတ်ခဲ့ပြီးပြီဆိုလျှင်ယခုလတွင်လဲပတ်ရန်မတင်တော့ပေငွေပြန်စုရန်ကာလဖြစ်သည်တို့ဒီမဟုတ်ယခင်လမလဲပတ်ရသေးသောသူများအတွက်ယခုလတောင်ကြီးတဆောင်းတိုင်းပွဲပြည်ဦးလွင်တဆောင်းတိုင်းပွဲများသို့သွားရောက်လဲပတ်ရန်တင်တော်ပါသည်။ကုန်ကြစိတ်သက်သာစေရန်အတွက်အသွာအပြန်ကလမတ်ကိုတစ်ခါတည်းဖျက်တင်သည်တက်ခုမှုကိုပါဝန်ဆောင်မှုပေးသောခရီးသွားဝန်ဆောင်မှုလုပ်ငန်းများနှင့်ချိတ်ဆက်သွားလာရန်အကောင်းဆုံးဖြစ်ပါသည်။မိဘုံပွဲများသွားရောက်ကြည့်ရှုလဲပတ်ခြင်းကိုနှိမ့်ချသောမြို့နေလူဒန်းစားပေါင်းမြောက်များစွာရှိနေဆဲဖြစ်ပါသည်ယခုတခါလည်းမိမိအတုံစိတ်တို့ကိုဖယ်ပြီးမှပို့သောငွေကိုအတုံချစီလိုပါသည်အကျွေးတင်မိကိစ္စဆိုရင်စွန့်မစွန့်စားစီလိုပါအကျွေးတင်မှာကစိတ်ပိန်တွင်အားငယ်မှုစိတ်တက်ကြမှုဖြစ်ပေါ်စီပြီးမိမိငွေစုသည့်အစီအစဉ်များကိုပင်ထိခိုက်စေနိုင်ပါသည်ကမ္ပဏီများမှစပန်းပုံကတိုင်းတင်နန်းကတ်ချင်းရက်ကွက်ပုံကတိုင်းတင်နန်းကတ်ချင်းများတွေ့မြင်နိုင်ရပြီးမိမိလည်းတက်ဆန်သမျှဝင်ရောက်ကုသိုလ်ယူတင်ပါသည်အပိုးဝင်ငွေရှာခြင်းနိုဝင်ဘာလအထိရောက်လာရင်စာဖတ်သူအတွက်အပိုးဝင်ငွေရှာရန်ဖြစ်လာပြန်ပါသည်
အမှန်တော့လွန်မာလာရဲ့မမဟုတ်ဇွန်လမတော်၎င်းစက်တင်ဘာလမတော်၎င်းတက္ကသိုလ်ဝန်ထမ်းဖြည့်ဆို့သည့်သူများကိုအနည်းကပြန်လည်တင်ချပြီးတော့ဂိတ်များလိုအပ်လာပါသည်မိမိသည်ဆက်တန်းစာကိုပြန်လည်ဖတ်ရှုထားပါကဂိတ်လုံးချင်းဖြင့်အပေါငွေရှာနိုင်ပါသည်ယနေ့ခေတ်ဂိတ်တူဤအဝင်မှာတာမန်အလုသမာတူဤဝင်ငွေနဲ့မထူးမခြားနာပေ။များလဲများနိုင်ပါသည်သည်။အလုံးမတင်နိုင်သည့်တိုင်မိမိထူးရှင်သည့်ဘာသာရပ်တစ်ခုခုကိုအစွဲပြုတင်ကြပေးခြင်းဖြင့်လည်းအပေါ်ဝင်ငွေရှာနိုင်ပါသည်။ထို့အတွက်စာတင်ထားရရှိရန်မှာစာဖတ်သူဤစူးစမ်းမှုအပေါ်တွင်သာမူတည်ပါသည်။တချို့ဆိုရင်နှစ်အစပိုင်းကလေးကရရှိတတ်ကြပြီးဇာဝဲနေရေးအဆင်ပြေရသည်တစ်ဖက်ကလည်းမိမိတင်ကြလွှဲညံ့မိမှုကြောင့်ထူးချွန်ထမြက်လာရင်နောက်အနာဂတ်တွင်လောက်ကိန်စားတော့ရန်မခက်ခဲတော့ချေဆယ်တန်းရဲ့လို့မဟုတ်ပဲမူလတန်းအလေတန်းအထက်တန်းစသဖြင့်မိမိနှစ်သက်ရာကိုကြိုးစားနိုင်သလောက်တင်ကြပေးနိုင်မည်ဖြစ်သည်ထို့ကြောင့်နွေပါလာသည့်စာဖတ်သူတို့အတွက်ငွေစုရန်ကောင်းသည့်လားတစ်ခုလည်းဖြစ်ကြောင်းတွေ့နိုင်ပါသည်။သို့သောစာဖတ်သူတို့ဖတ်မှစာပေများပြန်လည်လေ့လာဖတ်ရှုရန်တာဝန်တစ်ခုကိုအကောင်းဆုံးစူးစမ်းကြရန်လိုအပ်ပါသည်။ဒီဇင်ဘာလနေ့တစ်နေ့ဤနောက်ဆုံးလကိုရောက်ရှိလာပြီဖြစ်သည်။ဒီဇင်ဘာလသည်ဆောင်ဥရုခလလည်းဖြစ်သည်။ဆောင်းလေကာလဆိုလည်းမြင်ပါသည်။တကူရေချမ်းမရေအတွက်မနှက်စောစောအိယာထလမ်းလျှောက်ရန်တင့်တော်သည့်ကာလမျိုးဖြစ်သည်မနှက်စောစောထပြီးအကစားလုပ်ခြင်းကအကုန်အကျမရှိပြီးလမ်းလျှောက်ပွဲများပါဝင်ဆင်နွှဲခြင်းကပါဝင်ဆင်နွှဲခြင်းဖြင့်စိတ်ဓာတ်ခွန်အားခန္ဓာကိုယ်ခွန်အားတို့ဖွံ့ဖြိုးတိုးတက်စေပါသည်စာဖတ်သူတို့မြေသည့်အကစားများပြုလုပ်တတ်ကြသည်ဝါလုံးကန်ချင်းသည်မိတ်ဆွေအပေါင်းအသင်းနှင့်စုယုံနေထိုင်တတ်သူတို့အတွက်ရွေးချယ်ရန်အသင့်လျော်ဆုံးအကစားနည်းတစ်ခုဖြစ်သည်တစ်ခုရှောင်ရှားရန်မှာလမ်းကစားငွေကြေးဖြင့်ဝါလုံးကန်ချင်းဖြစ်သည်ငွေကိုအလဲတကူရရှိနိုင်သော်လည်းအလဲတကူဆုံးရှုံးနိုင်စေပြန်သည်တဦးတဲ့သမားများအတွက်ပြေးချင်းရေကူးချင်းတို့ကတင်တော်သည်တခြားအကစားနည်းများလည်းတင်တော်သည်တခြားအကစားနည်းများလည်းရှိပါသည်သည်ရောက်ရိတ်အကစားမှာမြန်မာပြည်အတွက်ဈေးကြီးသည့်အကစားတစ်ခုအဖြစ်တည်ရှိနေစေဖြစ်ရာမရွေးချယ်တင်သေးပေကောက်ကွင်းသို့တစ်ခေါက်သွားသောကုန်ကျစရိတ်သည်စာဖတ်သူ၏လစာတဝက်ကိုပင်ကုန်ဆုံးစေနိုင်ပါသည်ဈေးသက်သာ၍ကိုယ်အတွက်အမှန်တကယ်အကျိုးရှိစေသောအကစားနည်းများကိုဆော့ချင်ကပိုမိုသင့်တော်ပါသည်ယခုလတွင်အစိုးရရုံပရဲ့အဖြစ်ခရစ်စမတ်နေ့အမျိုးသားနေ့ကရင်နှစ်သက်ကူနေ့ဟူ၍ရှိတတ်ကြသည်ထို့ကြောင့်တိချရုံပရဲ့၃ရက်ရှိလာနိုင်ပြီးအာလတ်ရဲ့ရရှိသောကာလတစ်ခုလည်းဖြစ်ရှိနေပြန်သည်အဟောင်းများပြန်လည်ရောင်းချရှင် reuse recycle ဟူသောစကားလုံးများမှာအနောက်တိုင်းတွင်အင်မတန်ဟိပန်းစားလာသည်ပစ္စည်းပစ္စယများကိုဆွံ့ပြစ်ခြင်းမပြုဘဲပြန်လည်အသုံးချကြသည်ထိုနည်းတူစားဖြင့်မြန်မာပြည်တွင်လည်းပြန်လည်အသုံးချခြင်းပြောင်းလဲအသုံးချခြင်းပြုပြင်အသုံးချခြင်းတို့ကိုပြင့်တင်ပေးရန်လိုအပ်ပါသည်စာဖတ်သူတို့တွင်ရှိသောတန်ထည့်အပိုပစ္စည်းများအားဆွံ့ပြစ်မည်အစားပြန်ရောင်းသင့်သည်စပင်ကိုပင်ပြန်ရောင်းနိုင်သည်ကိုစာဖတ်သူတို့သိကြပါလိမ့်မည်အိမ်သုံးပစ္စည်းပန်းအိုးပရိဘောဂပစ္စည်းလျင်ပရိဘောဂကအစားပစ္စည်းလျင်ဟောင်းတွင်လျင်ပြန်ဝယ်ယူမည်သူများနေရာတိုင်းတွင်ရှိနေပါသည်ဤနည်းဖြင့်ငွေပိုပြန်လည်ရှာဖွေနိုင်ပါသည်ထိုင်များမင်္ဂလာပြုခြင်းတရင်ချွတ်ပြီးလျင်အများစုမှမင်္ဂလာဆောင်ကြသည်ဝါချွတ်လျင်မင်္ဂလာဆောင်ခြင်းမှာမြန်မာတို့ဤဒလိတစ်ခုပင်ဖြစ်သည်မင်္ဂလာဆောင်ပွဲများကျင်းပရာတွင်ဟိုတယ်၊ကမ်းခြေ၊ပုံကြီးကျောင်း၊ခမ်းမအစရှိသဖြင့်ရွေးချယ်စရာများရှိလာသည်မိမိတွင်ငွေနှဲနေပါကဈေးသက်သာသောနီလန်းဖြင့်မင်္ဂလာဆောင်ခြင်းမှာပုံတင်တော်သည်နှိုးသဘောသူရုံတက်လက်မှတ်ထိုးခြင်းတို့ဒီမဟုတ်ဝစားစီရင်မှုအတွက်လက်ဝတ်ယရနာများကိုငှားရန်အသုံးပြုရုံနဲ့လုံလောက်ပါသည်ထို့အတွက်တိကျစဉ်းစားနေလျင်ငွေအလုံးကုန်သွားနိုင်ပါသည်ဟန်နီမွန်မ
Mengla Sami, Hanimo Tachan Sotima, Yakinga, and now day Jemu Pitole, Nemaro Tan, Gusa Yashilabi, Bilo Lada Jadi, Sapatule, Hanimon Tayan, Somchatali, Birinip, Dipa, Namu, Huches Yashiladi, Pipa do Tanela on Wishibaga, Tane Dole, Mishili, Pirin de Tanebe, Dente Yang Yet de Madi, Ago Aja. At that ตาซอนเนอเปียวชินซงคีพีเยนลบแอบาดีนี่ก็ซาแพทตุรุสนลาตาสุทาตองวีโกตรัจจีบาตองกะเนชินัยมีตุมะโหตังกะเนอฉิยาชินัยมีตะโชตะพยามะมะซูมีตุมะแลชีกองชีไลมีอะแทพอพยาบานี้แลมะดีตามะลุตุอูเตยอะแทลุซองยันแคแคตอนี้แลมะมะโหปาเวเอยันฉิตาตอกะซีเนกอเตีย นีแลมะโหปาจิสินเสสโซยาตองงวยโกอโจชิซวาอะตองจาวิสุซองไนติหนีเปนဖြစ်ติงวยโกแลตองยิงวยแลสุยิงบวะณีไถมุปုံစံโกบาปาแฟဖြစ်အောင်แลมပြပြီးတော့နီလံဖြစ်ပါသည်လုံးဝပြပြေဆုံးသည်တော့မရှိနိုင်ပါစာဖတ်သူတို့လဲငွေစုကြရဝဲတအူးနဲ့တအူးအနေအမြကွာချနေပါလိမ့်မည်တချို့ကလမ်းစာငွေတင်ချီရတော့လဲတချို့ကတောင်းကနေသာရသည် စင်စစ်တုံဖြုံနိုင်ခြင်းမဟုတ်ဘဲရရှိသည့်ရရှိသည့်လာစာကနေပါခြင်းကြောင့်ဆိုသည့်အကြောင်းပြချက်ရှိလာတော်လဲမငြင်းနိုင်ပေစင်စစ်နိုင်ငံတကာနှင့်ရှင်းလိုက်လျင်တအူးချင်းဝင်ငွေအားဖြင့်နေပါတော်လဲအတုံးစရိတ်နှင့်ပြန်ပြန်မြလျင်ငွေစုဆောင်ရန်အခွင့်အလမ်းမှာရှိနေသည်သည်ဖြင့်ထို့အကြောင်းကိုစာဖတ်သူတို့သိရှိရန်သာလိုအပ်ပါသည် ငွေစုရရင်ချက်ကရှိနေရမည်။တုံးမသာရေးငွေကိုစုဖို့ခိုင်မသောစိတ်ဓာတ်ရှိရမည်။ပန်းနှင့်တစ်ခုထားရွေးရှောင်းလန်းတော့ခီးသည်အတိတ်ပဲရှိတဲ့ကဲ့သို့ရိမှန်းချက်ထားရွေးငွေစုချင်းသည်လည်းအတိတ်ပဲရှိခြင်းကြောင့်ထိုအကျင့်ကိုခိုင်မအောင်ပြုလုပ်ပြီးခိုင်မအောင်ပြုလုပ်ပေးရမည်ဖြစ်သည်။အထက်တွင်ဖော်ပြခဲ့သောဆိုရိုးစကားအတိုင်းတရုတ်လိုရှာရန်မလို့ကလားလိုစုရန်မလို့ ပုံမှန်ရှာပုံမှန်စုပုံမှန်အသုံးသွားရုံနဲ့ငွေများပို့ရှင်လာနိုင်မည်နီလန်ကောင်တစ်ခုကိုရေးသားတင်ပြပေးလိုက်ခြင်းဖြစ်ပါသည်။ငွေစုနီးဆိုတဲ့စာအုပ်လေးကတော့ဒီမှာနေပြီးသွားပါပြီရှင်။အစအဆုံးနားထောင်ပြီးခဲ့ကြတဲ့တအူးတယောက်ချင်းစီကိုအထူးပဲကျေးဇူးတင်ပါတယ်။ဒီစာအုပ်ထဲမှာပါရှိထားတာတွေကတော့အရင်အရင်တုန်းကနီးတွေပေါ့နော်။ အဲ့ဒါကြောင့်မလို့အခုခေအနေနဲ့ဆိုရင်တော့အပြောင်းအလဲလေးတွေရှိနိုင်တဲ့အတွက်နီလန်းတချို့မှာတော့ဒီနေ့ထိအသုံးဝင်နေဆဲပေါ့နော်အဲ့ဒါကြောင့်တချို့အသုံးဝင်တဲ့နီလန်းလေးတွေကိုယူပြီးအသုံးဝင်တဲ့နီလန်းလေးတွေကိုပဲခဲ့ကြပါလို့မြတ်တာရခံလို့ပါတယ်ဟုတ်ကဲ့နားဆင်ပြီးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ကျမကတော့ထပ်ပါ